နောင်ကျင်းပမဲ့ရွေးကောက်ပွဲတွေမှာလွှတ်တော်ကိုယ်စားလှယ်တွေရွေးချယ်တဲ့အခါမှာအချိုးကျကိုစားပြုစနစ်ကပီအာကိုကျင့်သုံးသင့်မသင့်အမျိုးသားလွှတ်တော်မှာဆွေးနွေးနေတာနဲ့ပတ်သက်ပြီးတိုင်းရင်းသားပါတီတွေကကိုယ်စားလှယ်တွေဒီနေ့မနက်ပိုင်းကနေပြည်တော်မှာသတင်းစာရှင်းလင်းပွဲပြုလုပ်ပြီးကန့်ကွက်လိုက်တာပါဇွန်လ3ရက်နေ့ကမျိုးသားဒီမိုကရေစီအင်အားစုပါတီ NDF ရဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်ဒေါခင်ဝိုင်းကြီးကပီအာစနစ်ကျင့်သုံးပေးဖို့အဆိုတင်သွင်းခဲ့တာဖြစ်ပြီးမျိုးသားလွှတ်တော်မှာမနေ့ကဇွန်လ9ရက်နေ့ကစပြီးဆွေးနွေးနေကြပါတယ်ကျားရောဝတ်မင်းစုဖြစ်တဲ့တိုင်းရင်းသားဒေသကကျွန်တော်ရဲ့ပြည်တော်စုရဲ့အစွန်ဖြားမှာပဲရှိတယ်။အလေးနဲ့ဖားစရာမဟုတ်ဘူးလို့လက်ရှိအနာရတဲ့ပါတီကဖြစ်ဖြစ် majority အမတ်များရှိတဲ့ပါတီကဖြစ်ဖြစ်သုံးသပ်မယ်ဆိုရင်ဒီသုံးသပ်ချက်ဟာအမိုင်းအမှားဖြစ်သွားတယ်။အဲ့တော့ကြောင့်စင်စင်ရှင်ရှင်နဲ့เนาะ PR စနစ်ကို introduce လုပ်တဲ့ကာလဟာစော်လွန်ခြင်းဟုတ်ဖို့ကိုသက်ဆိုင်ရာပုံပုံများသုံးသပ်နိုင်အောင်ဒီပီအာစနစ်ကြောင့်တိုင်းရင်းသားလွှတ်တော်ကိုယ်စားလှယ်အမတ်တွေနေရာမရတဲ့အတွက်တိုင်းရင်းသားစီးလုံးညီညွတ်ရေးကိုထိခိုက်နိုင်တယ်လို့ဒီနေ့တက်ရောက်လာတဲ့တိုင်းရင်းသားလွှတ်တော်ကိုယ်စားလှယ်တွေကပြောကြပါတယ်။အဲ့တော့ကျွန်တော်ပီအာစနစ်မှာမဲပေးပင်တွင်ရှိသူလူကြီးတွေအပေါ်မှာအခြေခံပြီးတော့ကိုယ်စားလှယ်ဥယျာဉ်တမတ်မဲတမတ်မှာဖြစ်တဲ့အတွက်လူကြီးတွေအချို့နဲ့တာနေတိုင်းရင်းသားများရဲ့လွှတ်တော်ကိုယ်စားလှယ်ဖြစ်နေခွင့်အလွန်နှေးပါးသွားမှာဖြစ်ပါတယ်။နောက်တိုင်းနာလူနဲ့စုကိုယ်စားလှယ်များတို့တော်မှာပါဝင်ခွင့်မရဘူးဆိုလို့ရှိရင်တိုင်းနာစီရောညီရဲတိဆောက်နေမှာမဟုတ်တော့ကျွန်တော်အကျိုးဆက်နေပြီးတော့ကျွန်တော်ပြည်ပင်းချင်းချိုင်းမျိုးရညင်ကြစီရေးလုံးဝတိဆောက်နေမှာမဟုတ်ပါဘူး။ဒါကြောင့် PR စနစ်ကိုရှင်းသုံးမယ်ဆိုလို့ရှိရင်ကျိုးပန်းလူတိုင်းနာလူနဲ့စုများရဲ့ပုံမှန်လူဖြစ်လာနေချင်ရှိပါတယ်။ကျွန်တော်တိုင်းနာပြည်နယ်များမှာ PR စနစ်ရှင်းသုံးခြင်းမပြုဖို့ကျွန်တော် MPF ကကျိုးပန်းသွားမှာဖြစ်တယ်။အဲ့ဒါပြင်ကျွန်တော်လူထုဆန္ဒပေါ်ထုတ်ဖို့လိုအပ်တယ်ဆိုလို့ရှိရင်ကျွန်တော်တိုင်းဒါဒေတာမှာလူထုဆန္ဒပြပွဲတွေလုပ်ဖို့ကျွန်တော်အစီအစဉ်ထားပါတယ်။မနေ့ကအမျိုးသားလွှတ်တော်မှာပီအာစနစ်ကျင့်သုံးသင့်မသင့်ဆွေးနွေးစဉ်ကလည်းတက်မတော်သားအမျိုးသားလွှတ်တော်ကိုယ်စားလှယ်တွေကလက်ရှိတိုင်းပြည်အခြေအနေပေါ်မူတည်ပြီးပြန်လည်စဉ်းစားသင့်ကြောင်းဆွေးနွေးခဲ့ကြပါတယ်။ဒီတိုင်းဒါတွေရဲ့အခုလက်ရှိသွားနေတဲ့အခြေချင်းဖြစ်စဉ်မှာလည်းပဲကျွန်တော်ရဲ့ဒီလိုမျိုးတိုင်းဒါလည်းနဲ့ကန်အဖွဲ့အစည်းတွေဒီလည်းနဲ့ကြရကြည့်ဖြစ်စဉ်ပြန်ကြည့်မယ်ဆိုလို့ရှိရင်ညီများမှုမရှိလို့ဟိုမျက်တာမှုမရှိလို့ဒီလိုမျိုးခံဆောင်ရခြင်းဖြစ်တယ်လို့ဒီတစ်ခါဖြစ်ရခြင်းဖြစ်တယ်လို့ကျွန်တော်တို့တွေအားလုံးကခံယူထားပါတယ်ဒါကြောင့်မို့ဒီလိုမျိုးသာဒီစနစ်ကိုပီအာစနစ်ကိုချစ်သုံးနေဆိုရင်လူနည်းစုတိုင်းရင်းသားလေးတွေကခုနကကျွန်တော်တို့ကဘာကြီးတွေပြောထားတဲ့အတိုင်းပဲတောက်ပြန်သွားနေပါတယ်လို့တော့လည်းမှာပြပွဲသွားမယ်ပြောရေးဆိုခွင့်ရှိတော့မှာပေါ့เนาะကျမတို့ကဖက်ဒရယ်စစ်မှန်လို့လာတဲ့တိုင်းရင်းသားပါတီတွေဖြစ်ပါတယ်ဒီဖက်ဒရယ်စစ်မှန်လို့လာတဲ့ဆိုကျမတို့ဒီခုချိန်မှာတော့ဒီ PR စနစ်ကိုမချစ်တော့သိသေးဘူးကျမယူဆပါဒီနေ့သတင်းသာရှင်းလင်းပွဲကိုညီနောင်တိုင်းသားများပါတီတွေဖြစ်တဲ့ရှမ်းတိုင်းသားများဒီမိုကရက်တစ်ပါတီ၊ရခိုင်မျိုးသားပါတီ၊ချင်းမျိုးသားဒီမိုကရက်တစ်ပါတီ၊ဖလုံစဝေါ်ဒီမိုကရက်တစ်ပါတီ၊တအောင်းမျိုးသားပါတီ၊အင်းမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီ၊ဒနုတိုင်းရင်းသားလူမျိုးများဖွံ့ဖြိုးရေးပါတီ၊မွန်ဒေတာလုံးဆိုင်ရာဒီမိုကရေစီပါတီစတဲ့ညီနောင်တိုင်းသားပါတီဝင်တွေတက်ရောက်ခဲ့ကြပါတယ်ခင်ဗျာ။